ပုဂ္ဂိုလ်မျိုးဓမ္မတုတ္တတော်ရသာသနာရိပ်သာ၌ကျင့်ပအပ်သောပါရမီ3 လတရားကျင့်300၌ဟောကြားအပ်သောသုတ္တနိဗ္ဗာန်ပါရဏဝေသုတ္တံနိဗ္ဗာန်ကံတစ်ဖက်သို့တက်လှမ်းကြောင်းတရားများဆိုတဲ့ခေါင်းစဉ်နဲ့ဘုရားမြတ်စွာရာဇဂုပြည်ပါသနကစီရီတော်တရှိရာယမတရင်သုံးတော်မူတဲ့အခိုက်ပါဝရီပုံနာကြီးရဲ့တပည့်ကြီး16ယောက်တို့16ဦးသောတပည့်တို့ရဲ့1000စီသောတပည့်တွေဆိုတော့အလုံးပေါင်း16000နဲ့16ယောက်သောပရိသတ်ကိုဟောတဲ့တရားပါဒီတရားဒေသနာတော်ရဲ့ထူးခြားချက်ကတရားဏီကုံဆုံးတဲ့အချိန်ခါမှာအလုံးသောသူတို့သည်ယဟန္တာအဖြစ်ကိုရကြတယ်နိဗ္ဗာန်ကံတစ်ဖက်ကိုလှမ်းတက်နိုင်တဲ့တရားဖြစ်ခြင်းကြောင့်နိဗ္ဗာန်ဆိုတဲ့တစ်ဖက်ကံကိုရောက်ကြောင်းတရားဖြစ်တာမို့လို့ပါရယနာလို့မြည်တွင်တဲ့တရားပါဒီဘက်ကံတန္တရာကနေပြီးတော့ဟိုဘက်ကံနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကံပေါ်ကိုလှမ်းတက်ရောက်ရှိစေနိုင်တဲ့တရားပါရယနာဝက်ဒီမှာထူးခြားချက်လေးတွေဒီသုတ်တံမှာရှိတာပါဝရီပုံနာကြီးရဲ့တပည့်တွေမြတ်စွာဘုရားရှင်ကိုတစ်ကြိမ်တစ်ခါမှမပူရသေးဘူးမမြင်ရသေးဘူးတရားမနာရသေးဘူးဘုရားရှင်နဲ့တွေ့တဲ့အချိန်ခါမှာသူတို့ကဘုရားဟုတ်မဟုတ်ဘုရားစစ်ဘုရားမှန်ဟုတ်မဟုတ်ဆိုတာကိုသိရအောင်လို့စိတ်ထဲကနေမိကုန်နေမေးတယ်ဘယ်ထဲကနေမေးတာစိတ်ထဲကနေပြီးတော့သူတို့မေးတဲ့မိကုန်တွေကိုမြတ်စွာဘုရားရှင်ကပြန်ဖြေပြတယ်ဒါအစပိုင်းမှာပေါ့ဖြစ်ပေါ်လာပုံကပါဝရီပုံနာကြီးဆိုတာကကောသလမင်းရဲ့ဆရာပါကောသလမင်းရဲ့ခမည်းတော်မဟာကောသလလက်ထက်ထဲကပညာရှိမင်းတိုင်ပင်အမကြီးဖြစ်တဲ့နေခဲ့တဲ့သူအသက်အရွယ်ကြီးရင်လာတဲ့အချိန်ကြတော့ပသိဏတိကောသလမင်းကြီးကိုခွင့်တောင်းတယ်မိမှုကိစ္စလူမှုရေးကိစ္စတွေနဲ့ရှုပ်ထွေးမနေကြတော့ဘူးတရားဓမ္မကျင့်ကြံအားထုတ်ခြင်းတယ်ပေါ့သက်ရွယ်ကလည်းကြီးပြီတရားဓမ္မအားထုတ်ဖို့အချိန်ခါလေးရောက်နေပြီလို့တန်တန်ခွင့်တောင်းပြီးတော့တောထွက်သွားတယ်ဘာဝရီပုံနာကြီးပါဘုန်းကြီးတို့ကောသလတိုင်းသာဝတိပြည်ကအဲ့ဒီဘာဝရီပုံနာကြီးကတပြည့်16ယောက်နဲ့အတူယသိဝေါ်ပြီးတော့တရားကျင့်တယ်ကောသလမင်းကလည်းပဲတခြားမသွားစီခြင်းဘူးပေါ့ခမည်းတော်လက်ထက်ထဲကဆရာသမားဖြစ်နေမိကိုစီးကပ်နေတာဆိုတော့တက်ရွယ်ကြီးတော်လည်းပဲတခြားမသွားပါနဲ့ဒီမင်းဥယျာဉ်မှာပဲနေထိုင်ပြီးတော့တရားဓမ္မကျင့်လေးဖြစ်ပါလေစစရလိုလေသေးမရှိထောက်ပံ့ထားပြီးဒါပဲလို့လူနဲ့နေတဲ့နေရာမှာနေထိုင်ရတဲ့အတွက်ကြောင့်မို့လို့ကြောင်းကြများတယ်လူသားသူသားနေနဲ့ဆူညံနေတော့တရားအလုပ်ကိုဖြောက်တန်းမလုပ်နိုင်ဘူးဆိုပြီးတော့ပါဝရီယသိကြီးကတပြည့်တည်းနဲ့တူပါဝတိရဲ့တောင်ဘက်မှာရှိတဲ့ဒက္ခိဏပဋ္ဌတိုင်းအဲဒီဒက္ခိဏပဋ္ဌတိုင်းကိုထွက်သွားပြီးတဲ့နောက်အတ္တကတိုင်းနဲ့အလကတိုင်းတို့ရဲ့ဈာမှာဂေါတဝရီမြစ်ဆိုတဲ့မြစ်ကြီးတစ်စင်းပေါ့
အမတကြီးမားတဲ့မြေကြီးတဲ့စဉ်ဒီမြေရဲ့အလဲကောင်မှာတောင်ထွန်းနေတဲ့နေရာရေလေကျွန်းတစ်ခုမှာတပြည့်တည်းနဲ့အတူသတင်းသုံးအေးစီစီပေါ့လူသူလည်းပဲမရှိဘူးမြို့တွေရွာတွေလည်းပဲမရှိဘူးတောတဲ့တောင်ထဲမှာရသမျှတေတိတိရွတ်တွေတေဥတေဖုတွေနဲ့ရှာဖွေစားတော့ပွေတော့တရားလုံနေကြတယ်ဒါပေမဲ့လို့အဲ့ဒီကျောင်းသင်္ကန်းကိုအမိပြုပြီးတော့လူနေအိမ်တွေကလည်းပဲရောက်လာကြတယ်ရှင်မြတ်တဲ့သတင်းသုံးတဲ့ရေလေကျွန်းအင်ကြီးရာကြီးတွေနဲ့တဖြည်းဖြည်းစီကားတိုးတဲပြီးတော့ရွာကြီးတရွာဖြစ်လာတယ်ရွာကြီးဖြစ်လာတော့ဒီရွာမှာနေတဲ့သူတွေမင်းပေးရမယ့်ခွန်တုတ်ဗန္ဒာငွေပေါ့ဒါကိုမင်းကိုသွားအပ်တော့ကောသလမင်းကြီးကလည်းလက်မခံဘူးရတဲ့ခွန်တုတ်တသိန်းယသိကြီးကိုသာလှူလိုက်ပါလိုအပ်တာတွေသုံးဆွဲဖို့ဆရာယသိကိုပဲလှူလိုက်ပါဆိုတော့ရွာသူရွာသားတွေကမင်းကိုပေးရမယ့်ခွန်ဗန္ဒာငွေတသိန်းကိုပါဝရီပုံနာကြီးကိုနှစ်စဉ်နှစ်တိုင်းလှူဒန်းကြဒါပေမဲ့လို့ယသိကြီးကဘုန်းကြီးတို့တရားဓမ္မကျင့်နေတယ်တရားအားထုတ်နေတယ်ဘာမှလည်းပဲသုံးစရာဆွဲစရာမရှိဘူးလိုလည်းမလိုဘူးဆိုတော့ဘာလို့တုံးနှစ်တိုင်းမှာအဲ့ဒီငွေတသိန်းကိုအလှူပေးတယ်ကြီးကျယ်ပေါ့စီဒီကားကလူဝဲကျင်းပပြီးတော့နှစ်စဉ်နှစ်တိုင်းလှူတနေ့ကျတော့အလှူပေးပြီးတဲ့အချိန်ခါမှာလှူလုပ်ပေးပြီးတော့ရတဲ့ငွေတသိန်းလှူပြီးတဲ့နောက်ကျမှပုံနာတယောက်ရောက်လာတယ်ပုံနာအလူကံပုံနာပေါ့ဒါယသိကြီးထံမှာလာပြီးတော့လှူခံတယ်ငွေ900လောက်လှူပါပေါ့လှူခံတော့ယသိကြီးကသူ့မှာပေးစရာမရှိဘူးခုနလေးရတဲ့အလှူဝဲပြီးခဲ့တဲ့ရက်ကတည်းအလှူပွဲကျင်းပပြီးပြီလှူပြီးပြီရှိသမျှအားလုံးကိုမချွဲမချန်လှူဒန်းလိုက်လို့လူစရာမရှိပါဘူးဆိုတော့လူကပုံနာမကျေနပ်ဘူးစိတ်ဆိုးတယ်စိတ်ဆိုးရုံနဲ့မကပဲနဲ့သူကဘာလို့တုံးဆိုတော့ကျိန်စေနော်မပေးလူတဲ့အတွက်ကြောင့်မို့လို့နောက်9ရက်ကြာလို့ရှိရင်သင်ရသေးကြီးရဲ့ဥကောင်း9စိတ်ကွဲပါစေပုံနာကျိန်စေလိုက်တော့ပါဝရီပုံနာကြီးစိတ်မချမ်းမသာဖြစ်တောကဖြစ်တယ်တရားလုံးလည်းမလုံးနိုင်တော့စိတ်ကလည်းပဲမဖြောက်ဘူးနောက်9ရက်ကြာလို့ရှိရင်တကယ်ပဲဥကောင်း9စိတ်ကွဲမှလားပေါ့တွေးတော့ပူပင်စိတ်မချမ်းမသာဖြစ်နေတော့အဲ့ဒီကြောင်းဆောင်နတ်ကနေပြီးတော့ပုံနာကြီးကိုစိတ်ပူစိတ်ဆင်းရဲနေတဲ့ပုံနာကြီးကိုဘာပြောတော့ဆိုတော့ရှင်ရသေးတဲ့ဒီပုံနာငွေလိုခြင်းလို့တမင်တကာသင်ပုံနာကိုချင်းချောက်သင်ဆရာရသေးကိုချင်းချောက်ပြီးတော့ပြောနေတာအမှန်တကယ်ဥကောင်းဆိုတာလေးပဲသူမသိပါဘူးဥကောင်းပြုတ်ကြတယ်ပြတ်ကြတယ်ခုနှစ်စိတ်မွားမွားကွဲသွားတယ်ဆိုတာကိုလည်းပဲသူမသိပါဘူးရှင်ရသေးတဲ့သိတ္တထမင်းသားဆိုတဲ့တာကီဝေမင်းမျိုးကနေပြီးတော့ရဟန်းပြုလာတဲ့မင်းသားနေပြည်တော်ကထွက်ခွာတရားဓမ္မကျင့်ကြံအထုတ်သိမြင်ပြီးတော့ဘုရားရှင်ဖြစ်နေပါပြီထိုဘုရားရှင်ထံမှာဥကောင်းဆိုတာဘာလဲဥကောင်းပြုတ်ကြတယ်ဆိုတာဘာလဲလို့သွားပြီးတော့မေးမြန်းပါကျောင်းဆောင်ကမြတ်စွာဘုရားပွင့်မှန်သိတယ်ဘာဝရယသိကြီးကမသိဘူးဘုရားရှင်ကိုယ်တော်မြတ်ရှိမှန်းလည်းမသိကိုယ်ကိုယ်ရမှန်စိကရမှန်လည်းမသိဘူးသူ့တရားသူအထုတ်သူတို့ကျင့်ကြံအထုတ်နေကြတာဘုန်းကြီးတို့ပြောကြစို့ဆိုလို့ရှိရင်ဇံပိညင်သမဘတ်တော့ရတယ်ပေါ့ဒါပေမဲ့လို့ဘုရားရှင်ရဲ့အဆုံးအမတရားဓမ္မတွေကိုမနာယူရမလေ့လာရတော့မဉ္ဇဉ်ဖူဉ္ဇဉ်တော့မရောက်သေးဘူးတ
တရားဓမ္မသိမြင်သွားအောင်လို့ကျောင်းဆောင်နတ်ကဘုရားထံကိုလွတ်တယ်ဒါပေမဲ့လို့ယသိကြီးကစဉ်းစားတယ်ငါဆရာဖြစ်နေလာခဲ့တဲ့သူအသက်ရွယ်ကလည်းကြီးပြီဂုဏ်သတင်းကလည်းကြီးတယ်ကိုတပြည့်16ယောက်မှာတယောက်စီမှာတပြည့်ပေါင်း1000ဆိုတော့အလုံးပေါင်းလိုက်လို့ရှိရင်တပြည့်ပေါင်း16000 16000နဲ့16ယောက်သောသူတို့ကိုသင်ကြားပေးနေတဲ့သူကဖျားဆိုတိုင်းသွားလို့ဖျားစစ်ဖျားမှန်ဖုတ်လို့ရှိရင်တော့ချက်ကွဲရကြီးရဲ့သိခါနေရကြီးရဲ့ဆိုပြီးတော့သူကိုယ်တိုင်မသွားဘဲနဲ့တပြည့်16ယောက်ကိုခေါ်ပြီးတော့လွတ်ပေးလိုက်အဲ့လိုသွားကြတဲ့တာဝတိမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပွင့်ထွန်းပေါ်ပေါက်နေပြီသစ္စာ၄ပါးတရားသိမြင်တဲ့ဘုရားရှင်လောကမှာရှိနေပြီအဲ့ဒီဘုရားရှင်ကိုရောမြတ်ကြီးကိုသွားပြီးတော့ချင်းကပ်ပါဥကောင်းဆိုတာဘာပါလဲဥကောင်းပြုတ်ကြတယ်ဆိုတာကဘာပါလဲလို့လေသင်တို့မေးပါတပည့်တွေကဆရာကြီးတဲ့ဘုရားဆိုတာတော့ဟုတ်ပါပြီဘုရားဟုတ်ဘယ်လိုများသိရပါမလဲဘုရားစစ်မစစ်ဘယ်လိုများစစ်တမ်းထုတ်နိုင်ပါမလဲဆိုတော့ယောက်ျားမြတ်တို့ရဲ့လက္ခဏာကြီးငယ်ပေါ့မြတ်စွာဘုရားရှင်ရဲ့လက္ခဏာတော်ကြီး32ပါးလက္ခဏာတော်ငယ်80ဒါရှိအောင်ကျမ်းနေတဲ့မှာရှိပြီးသားပေါ့ဒါကိုပုံနာကြီးကလည်းယတိကြီးကလည်းသိတော့ကဲအဲ့ဒီအင်္ဂါလက္ခဏာတွေနဲ့ကိုက်ညီလားမကိုက်ညီလားသင်တို့ကြည့်ကြဒီအင်္ဂါလက္ခဏာကြီးငယ်အသွေးသွေနဲ့ပြည့်စုံရင်တော့ဖြစ်ကျင်းနေဧကံမြတ်စွာဘုရားပဲပို့ပြီးတော့သေချာသွားအောင်သင်တို့ကမေးလိုက်ပါအောင်တဲ့ဒီမိကွန်ဒီပု္ပ္ပာတွေကိုလည်းပဲနှုတ်ကနေထုတ်မမေးနဲ့စိတ်ထဲကနေမေးဘယ်ရမေးရမှာစိတ်ထဲကမေးရမှာဘုရားဟုတ်မဟုတ်သိကြလို့ကျွန်ုပ်တို့ရဲ့ဆရာယသိသည်အသက်ဘလောက်ရှိပါပြီလဲဘလို့အနွယ်ဖြစ်ပါသလဲအမည်ဘလို့ခေါ်ပါသလဲတပြည့်ဘလောက်ရှိပါသလဲခန္ဓာကိုယ်မှာထင်ရှားတဲ့အမှတ်သားဘာတွေရှိပါသလဲဒါတွေကိုသင်တို့စိတ်ထဲကနေမေးကြတဲ့ပြီးတော့မှဥကောင်းဆိုတာဘာပါလဲဥကောင်းပြုတ်ကြတယ်ဆိုတာကဘာပါလဲလို့မေးလျှောက်ကြဆိုပြီးတော့လွတ်ပေးလိုက်တယ်ပေါ့တပည့်ကြီး16ယောက်သွားကြတယ်တဝတိရောက်တဲ့အချိန်ခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကခကြီးကြွသွားတယ်ကဲလာတဲ့ပရိသတ်က16000နဲ့16ယောက်ဆိုတော့နေတဲ့ပရိသတ်မဟုတ်နေရာထိုင်ခင်းအခက်ခဲဖြစ်မှဆိုလို့ကြက်တဲကျင်းမြောင်းမှဆိုလို့ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကတဝတိကနေရာဇဂိုကိုကြွပါဒနာကဇီရီတော်ရှိတဲ့ရမှာကြိုဆောင်ပြီးတော့တရင်သုံးဘာဝရိယသိကြီးရဲ့တပြည့်တွေရောက်လာကြတဲ့အချိန်ခါမှာသူတို့ကလည်းပဲဘုရားရှင်ကိုရောမြတ်ကြီးကိုဖူးမြော်ပြီးတော့လက္ခဏာကြီးငယ်တွေ့ပေါ့32ပါးသောလက္ခဏာကြီး80သောလက္ခဏာငယ်တို့နဲ့ကိုက်ညီမှုရှိမရှိမြင်သာထင်သာဖြစ်တဲ့ကိုယ်ရင်ကလက္ခဏာတွေကိုစုံစမ်းပြီးတော့ကြည့်ဆရာပြောလိုက်တဲ့အတိုင်းတထပ်သေးပဲဘာမှချွင်းရင်မရှိဘူးမှန်ကန်တယ်ပေါ့အဲ့ကြတော့မှသူတို့ကဆရာသင်ပေးလိုက်တဲ့အတိုင်းပဲခုနကစိတ်ထဲကမိကုန်းနေမေးပါတယ်ဘယ်လိုတခြားသောသုတ်တန်တွေမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမိကုန်းနေမေးတဲ့သူတွေမင်းတွေကလည်းမေးတာပဲပုံနာတွေကလည်းမေးတာပဲနတ်မြမာတွေလည်းမေးကြမြန်းကြတိလိုတာတွေကိုလျှောက်ထားကြတယ်လူတွေကလည်းပဲလျှောက်ထားကြဒါပေမဲ့လို့ဘုန်းကြီးတို့တွေ့ရတာများသောအားဖြင့်နှုတ်ကမေးပြီးတော့လျှောက်ထားတဲ့မိကွန်းတွေကြီးပဲဒီသုတ္တမှာထူးထူးခြားခြားပေါ့စိတ်ကမေးတဲ့မိကွန်းတွေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရှိခိုးဥချပြီးတော့တို့မေးကြတ
ကျွန်တော်တို့ရဲ့ဆရာရသေးအသက်အရွယ်ဘယ်လောက်ရှိပါပြီလဲဆိုတဲ့မိကွန်မြတ်စွာဘုရားတိတိကျကျဖြေတယ်သင်တို့ရဲ့ဆရာရသေးသည်အသက်120ရှိပြီဘုရားရှင်ကနှုတ်ကပြန်ဖြေတယ်ပေါ့ဘာရဲ့ຫນွယ်ရှိပါသလဲအမည်ဘယ်လိုရှိပါသလဲဆိုတော့ဘာဝရီပုံနာကြီးသင်တို့ဆရာသည်ဘာဝရီပုံနာကြီးလို့အမည်ရှိတယ်ခန္ဓာကိုယ်မှာထင်ရှားတဲ့အမှတ်အသား3နေရာရှိတယ်ထူးခြားတဲ့အမှတ်အသားကိုယ်ပေါ်မှာထူးခြားတဲ့အမှတ်အသားက3နေရာရှိတယ်အခုလက်ရှိချိန်ခါမှာတပြေပေါင်း900ကိုပညာသင်ကြားပေးနေတယ်တခုမှလွယ်မသွားဘူးတခုမှချော်မသွားဘူးမေးတဲ့သူတွေကလည်းစိစိဆက်ဆက်သေးသေးချာချာမေးတာပဲကိုယ်ပေါ်မှာထင်ရှားတဲ့အမှတ်အသား3ခုဆိုတာဘာတွေပါလဲပေါ့ကဲတစ်ခုစီကိုဒါလေးပဲမြတ်စွာဘုရားရှင်းပြဆရာကြီးဘာပညာတွေတတ်တာလဲဆိုတော့လည်းပဲဗေဒ3ပုံဗေဒ3ပုံပေါ့ဒါတွေကိုတတ်မြတ်တဲ့အကြောင်းလေးပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပြန်ဖြေတယ်အဲ့ဒီလိုမိကွန်းတွေထုတ်ပြီးတဲ့အခါကျတော့မှဆရာမှားလိုက်တဲ့အရေးကြီးတဲ့မိကွန်းနှစ်ခုပေါ့ရေးကြီးတဲ့မိကွန်းဘယ်နှခုနံပါတ်1ကဥကောင်းဆိုတာဘာပါလဲဥကောင်းပြုတ်ကြတယ်ဆိုတာကဘာကိုပြောတာလဲဟောဒါလေးပဲသူတို့စိတ်ကပဲမေးတာအဲ့ဒီခါမှာစိတ်ကနေပြီးတော့မေးတဲ့မေးခွန်းတွေကိုစိတ်ကြံသိတော်မူတဲ့မြတ်စွာဘုရားကနှုတ်ကနေပြီးတော့ဘာပြန်ဖြေလဲဆိုတော့တပြည့်ကြီးဖြစ်တဲ့ခုနကဘာဝရီယသိကြီးရဲ့တပြည့်ကြီးဆုံးအဇိတကိုအဇိတတဲ့အမှန်ကိုမသိခြင်းအဝိဇ္ဇာသည်ဥကောင်းဖြစ်တယ်အမှန်ကိုမသိခြင်းအဝိဇ္ဇာသည်ဘာလဲဥကောင်းဆိုတာသည်အဝိဇ္ဇာကဲခုနကဘာဝရီပုတ်ယသိကြီးစီသူကြောက်ရွံ့တုန်လှုပ်နေတာဘုံနာကျိန်စေးသွားတဲ့စကားနောက်9ရက်ကြာလို့ရှိရင်သင်ဥကောင်း9စိတ်ကွဲပါစေတကယ်ပဲကောင်း9စိတ်ကွဲတော့မလားလို့ကြောက်ရွံ့တုန်လှုပ်နေလို့နော်ကျောင်းဆောင်နတ်ကဒီပုံနာကဘာမှသိတာမဟုတ်ပါဘူးရှင်ရသေးဥကောင်းဆိုတာလည်းသူမသိပါဘူးဥကောင်းပြုတ်ကြတယ်ဆိုတာလည်းသူမသိပါဘူးရှင်ရသေးတိတိကျကျသေးသေးချာချာသိခြင်းလေဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုမေးပါကဲဒီတိုင်းသူမေးလိုက်တယ်ဥကောင်းဆိုတာဘာလဲပေါ့မြတ်စွာဘုရားဘာပြန်ဖြေတော့ဥကောင်းဆိုတာသည်အမှန်ကိုမသိမမြင်တဲ့အဝိဇ္ဇာဥကောင်းဆိုတာအမှန်တရားကိုမသိမြင်တဲ့အဝိဇ္ဇာကဲအဝိဇ္ဇာသည်ဥကောင်းဖြစ်တယ်လို့ဘာကြောင့်ပြောရသလဲဘုန်းကြီးတို့ကြည့်ပေါ့ပရိစ္ဆေသမုပ္ပါဒေသနာတော်မှာဥဆုံးအစဆုံးဘာကိုစဟောတော့ဘယ်ကနေစဟောတော့အဝိဇ္ဇာပစ္စယသင်္ခါရဘာကိုအစထားဟောဝိဇ္ဇာကိုစထားဟောတယ်တန်တရားလဲရတဲ့အကြောင်းရင်းတတ္တဝါတွေတန်တရားထဲမှာတဝဲလဲရတဲ့အကြောင်းဒါကိုကြည့်လိုက်လို့ရှိရင်လည်းပဲဘာကြောင့်တန်တရားလဲသလဲဆိုတဲ့နေရာများမှာဘာကိုဟောတော့ဝိဇ္ဇာကိုပဲဟောတာတန်တရားရဲ့ရေတောင်းမြင့်နှစ်ပါးဟောပြန်တော့လည်းပဲဘာဟောတော့ဝိဇ္ဇာပဲဟောတာအဲ့တော့ဒုက္ခဆင်းရဲတွေဖြစ်ကြောင်းဆိုတဲ့နေရာမှာလေးပဲဘာကိုဟောတော့ဝိဇ္ဇာကိုပဲမြတ်စွာဘုရားဟောတယ်ဒါကြောင့်ဟောဒီမှာဥကောင်းဆိုတာသည်တတ္တဝါတွေတန်တရားလဲရတဲ့အကြောင်းရင်းသည်ဝိဇ္ဇာကစတဲ့အဝိဇ္ဇာကြောင့်ဆိုတာကိုပြောချင်လို့မြတ်စွာဘုရားရှင်ဖြေလိုက်တယ်အဇိတာတဲ့ဥကောင်းဆိုတာဝိဇ္ဇာပဲဥကောင်းပြုတ်ကြတယ်ဆိုတာကသရတတိ
Tamadi Sana Wuriya Shine Dinyan Wizadi Ugango Pyocha Tade Tiabe Ugango Kwesi Dadi Wizanya Ugang Kwesi Dabado Wizanya Uganga Wiza Wiza Ugango Baga Kwenaido Wiza Nyanga Kwenai Tarasana Wuriya Tadi Tamadi Pinya Tiadine Piezone Wiza Nyang Yogi Bogori Jinjan Panya Atonide Tiadama Lojinya Jinya de Adinyandi Wiza Ugango Pyo Kwe Naine Tiaba Pau Pyo Kwe Nai Wiza Ugango Pyo Kwe Naine Wiza Go Pe Naimi Solution Payalamle Wiza Nyambo Wizanya Bola Bisoine Wizadi Kim Piao Jimwa Dwale Me Sisi Mwa Kweji Dwale Kedi Wiza Voino Breda Ye Makwe Machin Machi Mapie Machin To Gong Town Nidi Solution Tania Maleula Kedoka Siri Taka Taka Ne Maleaula Poamia Zwat Taniama Ujin Naji Dijin Siye Digo Yazide Jandi Awiza Awizaga Kansong Be de Doka Siye Di Pitjanga Lebe Awizaga Kansong Damo Wiza Di Bane Dure Ugaune Dure Dinya Wiza Di Wizago Pyo Piesi Nailo Wizago Pyo Cha Piesi Tate Diane Dubare Tajimbo Boindo Ditotan Ditotan ye Tuja Jaka Diman Lami Shaujade Turi Pauri Yati ye Davidi the Alondo Bogo Miadi Sanya Pogori Look Yoali Saminya Tamabadi Yani Jat Saminya Tamaba Yavare Sure the Boga Turuma Tilane Tamadiga Shibida Pane Shi Katila Mashibene Samini Yava Tamari Mashibene or Yava Katroma Balonido Pinya Velure Tibokori Lo Achago Jila Mesoloshi Dinya Pinya Lonejat Tinya Pinya go Piswana in the Tiarmarigo Manayuya Vilo Majavu Manabu Dilo Toromare Tinya ne Puemalavivu Keku Ditia Navilo Voino Parana Wet Deva Kataveco Yao Jiang Tiari Nayuvire Chingama Alona Dudo di Bachimalo Yahana Chijama Who Sabai may like the Megoni di Badro Mirado Paya Home Ho Dijin Lo Mira Beshi Now by ma Wino Gata Bobong as a chabone Pauri Yadi at the Vie Sacha Uga Yasa Piago Begoni Mevai Toro Medimia Megoni di Tiadama Jinja Atoni de Bogori Pianyan Shamini de Duri Draco Tayai Tiame Tia Shiame Tia de Jive Kakoa Leve Tia Loni de Tiadama Jini de Yogi de Soda Poino Yogi Mialeve Tilane Lamadido Taitala Mashiula Shinida Bo Paloni Dida Pinya Loni Dida de Arajamulo Neva Yao Chang Piete Pinya Nyango Doba Side Megomia Patama Uzong Paduga Samiro Solution, a Sita Lulinga, Miri. Payagale Queen Be the no major Nashi and Major. Tenoya Sema Yoma Tandia, Chinela Shi Mesoyim. Navia Shin Koranyajigo, May Naimia Mare. Dijina Shi and Meva Solo, Sita Lulin, Patama Uzo made it Megonga.
မြတ်စွာဘုရားဒီလောကကိုဘယ်တရားကဖုံးလွှမ်းထားပါသလဲမြတ်စွာဘုရားဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားဒီလောကကြီးကိုဘယ်တရားသည်ဖုံးလွှမ်းထားပါသလဲမြတ်စွာဘုရားတော့မိကွန်းတစ်ခုမေးလိုက်ပြီလောကကိုဘာကဖုံးလွှမ်းထားသလဲဒီလောကကြီးသည်ဘယ်တရားကြောင့်မထင်မရှားဖြစ်နေပါသလဲမြတ်စွာဘုရားဘယ်တရားကိုလောကအားကန့်ညီနေသောတရားဟု၍ဆိုနိုင်ပါသလဲမြတ်စွာဘုရားဘယ်တရားသည်ဒီလောကရဲ့ဘေးကြီးဖြစ်နေပါသလဲမြတ်စွာဘုရားမေကော၄ခုမေးမယ်ပေါ့ဘယ်နှခုလို့မှတ်ထားတစ်ကလောကကိုဘယ်တရားကဖုံးလွှမ်းထားသလဲနှစ်ကဒီလောကကြီးသည်ဘာကြောင့်မထင်မရှားမှိန်နေပါသလဲသုံးကဒီလောကကိုကန့်ညီနေတဲ့တရားကဘာပါလဲတဲ့လေးကဒီလောကကြီးရဲ့ဘေးကြီးဆိုတာသည်ဘာပါလဲမြတ်စွာဘုရားစိတလူလင်မေးတဲ့မေကွန်း၄ခုဘုန်းကြီးပြောခဲ့တဲ့အတိုင်းပေါ့သူတို့မှလိုနေတာသည်ဘာလိုနေတော့ပညာဉာဏ်ပဲလိုတော့သူတို့ကိုယ်တိုင်လည်းပဲထိုက်သလောက်တော့ရိပ်မိတယ်သိရှိတယ်ပေါ့ဉာဏ်ရှိတဲ့သူတွေပဲဇာမေဉ္ဇသမာပတ်တွေရတဲ့ထိတောင်ကြင့်ကြံအထုတ်ထားတဲ့ပုဂ္ဂိုလ်တွေဆိုတော့ညံ့တဲ့သူတွေတော့မဟုတ်မြတ်စွာဘုရားတပည့်တော်သည်တရားတော်တွေကိုကြင့်ကြံပွားများအထုတ်နေပါလေဒီလိုကြင့်ကြံပွားများအထုတ်နေရမှာဒီတရားဓမ္မတွေကိုမသိမြင်အောင်ဘာကဖုံးလွှမ်းနေပါသလဲမြတ်စွာဘုရားကဲဒီလိုလေးပဲရတယ်ပေါ့သိဉာဏ်နေမပေါ်အောင်ဘာဖုံးနေတာပါလေမရဘူးလားတပည့်တော်တို့သည်အိုခြင်းနာခြင်းသိခြင်းတရားတွေကုံအောင်ကင်းအောင်ကြင့်ကြံပွားများအထုတ်နေကြပါတယ်မြတ်စွာဘုရားဩနာတိတရားတွေဂုံကင်းအောင်ကြည်ကြံအထုတ်နေတော်လေဒီတရားဓမ္မတွေကိုဘာကဖုံးလွှမ်းတာလို့တပည့်တော်တို့သည်မသိမမြင်နိုင်ဖြစ်နေကြပါသလဲမြတ်စွာဘုရားကဲဒီဒိဋ္ဌိမျိုးနဲ့ယူရင်လည်းပဲမရဘူးလားလောကကြီးကိုဘာဖုံးလွှမ်းထားသလဲကဲမြတ်စွာဘုရားပြန်ဖြေပါတယ်အဇိတာတဲ့ဒီလောကကြီးကိုမသိမှုအဝိဇ္ဇာကဖုံးလွှမ်းထားပါလေလောကကြီးကိုဖုံးလွှမ်းနေတာသည်မသိမှုအဝိဇ္ဇာဘာဖုံးတာကဲအခုဉာဏ်နေမပွင့်အောင်ဘယ်သူကဖုံးတာတန္တရာဝဆင်းရဲကကျွတ်လွတ်ကြောင်းနေရှားဖွေမေပဲလို့မသိအောင်မမြင်အောင်မတွေ့အောင်ဘယ်သူကဖုံးတာဖုံးလွှမ်းတတ်တဲ့သဘောသည်ဝိဇ္ဇာပဲလူတွေမှာဉာဏ်မပွင့်ဘူးဉာဏ်မပေါ်ဘူးကဲကျင့်နေကြတယ်အထုတ်တယ်ပေါ့သူတို့ဆိုလို့ရှိရင်နှစ်ပေါင်းများစွာကျင့်နေကြတယ်ဆရာကြီးနဲ့အတူတရားဓမ္မတွေကျင့်နေကြတယ်ဇံပိညသမာပတ်တွေတော့ရတယ်ဒါပေမဲ့လို့ဩနာတိလွတ်ကြောင်းဖြစ်တဲ့မဉ္ဇဉ်ဘုံဉဏ်နိဗ္ဗာန်ကိုတော့ရရဲ့လားတော့ဇံပိညသမာပတ်တွေရပြီမဲ့လို့မပြည့်စုံသေးဘူးသူတို့လိုချင်တာဒါမဟုတ်သေးဘူးလို့တော့သိတယ်ဘာလို့မရနိုင်တာလဲတော့မသိနိုင်တဲ့အတွက်ကြောင့်မို့လို့အစိတလူလင်ကပထမဦးဆုံးမေးလိုက်တဲ့မေခွန်းဒီလောကကြီးကိုဗာသည်ဖုံးလွှမ်းတာပါသလဲမြတ်စွာဘုရားလောကကိုဘာကဖုံးလွှမ်းတာသလဲကဲဘုန်းကြီးတို့ပြိဿရေသိပြီဘသူဖုံးတာလဲအဝိဇ္ဇာဖုံးနေမသိနာမလဲတဲ့အဝိဇ္ဇာသည်လောကကိုဖုံးလွှမ်းနေကဲလောကကိုဖုံးလွှမ်းထားသလိုပဲကိုယ့်ရဲ့အသိဉာဏ်ကိုလည်းပဲဘသူကဖုံးတာကဲသစ္စာတရားတွေမသိမမြင်အောင်ဘသူဖုံးတာနော်နိဗ္ဗာန်ရောက်ကြောင်းတရားတွေရှိရသားနဲ့ကျင့်လဲကျင့်နေရသားနဲ့နိဗ္ဗာန်မရောက်အောင်ဘသူကဖုံးတာအဝိဇ္ဇာကဖုံးလွှမ်းထားတယ်ဒါနံပါတ်1မိကိုမြတ်စွာဘုရားဖြေလိုက်တဲ့အစိတာတဲ့လောကကိုဖုံးလွှမ်းတာ
အဝိဇ္ဇာကဲနမနဲ့မေကွန်သူမေးတာဘာတော့မြတ်စွာဘုရားပဲတရားကြောင့်ဒီလောကသည်တဲ့မထင်မရှားဖြစ်နေရပါသလဲမြတ်စွာဘုရားအသိဉာဏ်နေမပေါ်လွင်လာဘူးမထင်ရှားလာဘူးဒီလောကမှာအယောင်အဝါတွေကွယ်ပြောက်မှိနေရတာသည်ဘာကြောင့်ပါလဲဓမ္မနဲ့မေခွန်းရဲ့အဖြေကမစ္စေရနဲ့ပမာဒလို့မြတ်စွာဘုရားဖြေကြားပါတယ်လောကကိုမှိအောင်လုပ်တဲ့တရားနှစ်ခုသည်ဘာနဲ့ပါတော့မစ္စေရနဲ့ပမာဒအဇိဒနာမျိုးတွန့်တိုတဲ့မစ္စေရတရားရဲ့မေးလျော့တဲ့ပမာဒတရားရဲ့သည်တဲ့လောကကိုမှိအောင်ပြုနေတယ်လောကကိုမလင်းအောင်ပြုနေတယ်အမှောင်ဖုံးအောင်ပြုနေတယ်ပေါ့အယောင်ဝါဒီမထွက်နိုင်အောင်ပြုနေတယ်ပေါ့ဒီတော့ဘုန်းကြီးတို့ကဘာကိုသိလိုက်ရမလဲဆိုတော့တို့မှာအသိဉာဏ်တွေမပေါ်အောင်အသိဉာဏ်တွေမှိနေအောင်လုပ်နေတဲ့တရားနှစ်ခုရှိတယ်လို့သိရဘာနဲ့ပါတော့မစ္စေရနဲ့ပမာဒနှမျိုးတွန့်တိုတွေပေါ့ကုလမစ္စေရအဝါဒမစ္စေရဝဏမစ္စေရဓမ္မမစ္စေရနှမျိုးတွန့်လို့ရင်းနေမရှိဘူးလားလာဘမစ္စေရကဲအဲ့ဒီမစ္စေရတရားတွေသည်ဉာဏ်မပေါ်လွင်အောင်မှိနေအောင်လုပ်တဲ့တရားပဲနောက်တစ်ခုသူနဲ့တွဲပဲပါတော့ပမာဒကဲပမာဒဆိုတာဒီဘာလဲဘုန်းကြီးတို့မေ့လျော့ခြင်းသည်ပမာဒကုသိုလ်ကောင်းမှုတွေကိုမေ့လျော့နေတဲ့ကုသိုလ်ကောင်းမှုတွေကိုမလုပ်ဖြစ်ရင်လည်းပဲအသိဉာဏ်တွေဘာဖြစ်နေမယ်မှိနေမှာပေါ့ကဲအခုသတိထားလိုက်တဲ့အခါသတိထားပြီးတော့ကျင့်ကြံလိုက်တဲ့အခါကျတော့4ရက်5ရက်6ရက်လောက်ကြာလို့ရှိရင်တပည့်တော်တို့ရုပ်တရားတွေလည်းတွေးလာတယ်မြင်လာတယ်နာတရားတွေလည်းတွေးလာမြင်လာတယ်ခင်ဗျာယုံနာတရားတွေရဲ့ဖြစ်ချင်းပြည့်ချင်းတွေသဘာဝတွေလည်းပဲတပည့်တော်တို့ထိုက်သလောက်ကိုသိလာပါတယ်ဆိုပြီးတော့ယောဂီတွေဉာဏ်ပွင့်လာတယ်။ဘာပွင့်လာ။ကဲဘာကြောင့်ဉာဏ်ပွင့်တော့တတိကြောင့်ဘာကြောင့်တော့တတိမထားလို့ရှိရင်ဉာဏ်တွေဘာဖြစ်နေမလို့မှိန်နေလိမ့်ပမာဒဆိုတာဒီမေးလျော့နေတာကုသိုလ်ကောင်းမှုပြုဖို့မေးတယ်ကုသိုလ်ကောင်းမှုပြုဖို့မေးတယ်ဆိုတဲ့နေရာမှာတရားနာဖို့လည်းသတိမရဘူးပေးလူဖို့လည်းသတိမရဘူးသီလဆောက်ဖို့လည်းသတိမရဘူးဘုရားရှိခိုးဖို့လည်းသတိမရဘူးတရားရှုမှတ်ဖို့လည်းသတိမရဘူးအကုန်လုံးမပါဘူးလားအကုန်လုံးပါသွားတယ်နော်ကဲတရားနာဖို့တောင်သတိမရနိုင်ဘူးဘယ်နဲ့ပါသွားတော့မေ့နေတာအဲ့ဒီမေးလျော့ပောဆခြင်းသည်လည်းပဲဉာဏ်မပေါ်လွင်ခြင်းရဲ့ကြောင့်တစ်ချက်နှမျိုးတွန့်တိုနေတဲ့မစ္စရိယသည်လည်းပဲအတိဉာဏ်မပွင့်ခြင်းရဲ့ကြောင့်တစ်ချက်မစ္စရိယဆိုတာဖုံးကွယ်တဲ့သဘောဖုံးအုပ်တဲ့သဘောပဲကဲလာဘမစ္စရိယကိုလလာဘကိုရရှိတာတွေသူများမသိစေခြင်းဘူးဖုံးတာဓမ္မမစ္စရိယကိုသိတဲ့တရားဓမ္မအသိဉာဏ်တွေသူများမမျှဝေခြင်းဘူးဖွက်ထားတယ်ဖုံးနှံဖွက်ထားတဲ့သဘောရှိတဲ့သူမှာဉာဏ်မပွင့်ဘူးတဲ့တတိလွတ်နေတဲ့ပုဂ္ဂိုလ်မှာလည်းဉာဏ်မပွင့်ဘူးခုအစိတ္တတို့ကိုဘုရားရှင်ကိုယ်တော်မြတ်ကြီးသည်ပညာနဲ့ဆိုင်တဲ့တရားတွေကိုပဲတိကထားဟောနေတာကဲသူတို့လိုနေတာလည်းပဲဘာပဲလိုနေတာပညာပဲလိုတယ်သီလနဲ့သမာဓိကရှိပြီးသားဒါပေမဲ့လို့ပညာနဲ့ဆိုင်တဲ့တရားလို့ပြောပေမဲ့လို့ဘုန်းကြီးတို့ပညာတရားဟောရင်လည်းပဲသီလသမာဓိမပါဘူးလားအဲသီလသမာဓိမပါလို့မဖြစ်ဘူးသီလသမာဓိပါသွားတာပဲမဂ္ဂင်၈ပါးသည်သီလသမာဓိပညာပဲအခုနံပါတ်1မေကုံးကိုမြတ်စွာဘုရားရှင်းရှင်းလင်းလင်းဖြေပြလိုက်တယ်လောကကြီးမှိန်နေတဲ့အကြောင်းသည်လောကကြီးမထွန်းလင်းနိုင်တဲ့အကြောင်းသည်
Messirane Pamada Katatia Megon to Meda Bashiri Bona Jida Mudamia Swamia di Loka Gode Pediadi Kanyi Nevadalemia Swamia Pa Loka Yigo Kanyi Nevadalesoda Azida Dana Loba di Loka Gode Kanyi Linjane de Tialo Sonaimare Loka Mani Neja Kaneja da Bajau Le Solushi Dana Jau Kamakwana Imu Kanida Bajau Kaingani Villa Makwana Imu Buduja Kalodiani Villa Makwana Imu Buduja Dana Jau Loka Gani Vida Twemyao Chine, but Twemyao Naina the Leve Bajao. Tanajao, Waino Loka Makani, Tokan Siye de Gat Luchine, Malona Leve Baduja. Loka go cut on ye on Lotada the Tana Maula. Ketanama Ben and Lucian Lomia Muyabam. Tanadi Baikone do the low horde did the Nale sheet. Tanadi Banedo Baikone Yoni de Ngadi Baikone Yoni de Ngedi Yolo Yala Tanala Yoni de Yogi or Yolo Yala Yabu Palo Yomatra Nile Badu Jout Tanajao Yon Twitchin solution Bago Bayama The gate said they will make what a neighbor of John Dia. Turo Jinny Shin Lane, Tidin, Tidarigo, me. Yazabia di Loka Jigo, de Bedia di Kanyi, Nevadelemia Sabia Soda, Tanadi, Loka go Kanyi, Sede, Linjan Zede. Ketanane, Ni to a needed to the Chulum Domyam Hugo, Mayanai. Yasabia Hodemia Diari Alonji like Babebo Horo, Tana Bebo Be Hori, Tessa Libatia Hori Serenia Matamuria, Tessa di Paloa Metesa Tana Lova di Baloama Chicken Nether Dweda Damahudi, Chi Naunade, Tia Kanyi Tade, Tia de Tahu Machina Mu, Yomatra Muzolochi, Lola Chin, Lomia Chinsora Yamla. Ketolo Jinny Labor. Nika on Lotara di Dana Bona Jida Mudamia Sabia di Loka Jide Ma Bido Kalo, Pioja Bari, Loka Ma Bido Kasoda, Babale Miasapia Bido Kasoda Bale Siya Doka Di Loka Jia Chausia Gone, Bizo Yanzo Soda, Bago Biora Bale Soda, Piashin Koramia Asida de Ojin Najin Dijin the Lokaji Bezo Bedoka Piababi Una de Diago Bedokalo Biore Bedoka di Beha Una de Dia Oyada le Doka Nayada le Doka Tiada le Doka Ojin Siye Najin Siye Dijin Siye Lomshiula Kara the local Lonshi de Duria, Bidoka, Simandi, Padiaro, Una de Dia, Sadi, Salamarena, Kesadi Salamarena, go Batisa Lubiodo, Doka, Tesa, Padesara. Kari Doka, Chijonga, Batesaro. Tamuria Tesa. No? Tima Miasavia, Zida go violate Zagadi, Boino, Tessa Diare Maleve, Joe Moeola. Joe Wenabe Tima Loka Lo Bione Jaro, Loka Soda, Palelo, Boino, Pianjibo. No? Loka go Polana de Loka Makani, Loka ye Bedoka. I don't Loka go Mati Mammy on Poland Hade so de Niama. Loka di Pau Biodale Paino Mianga Digaba Loka Lure Tashide No Tatawari Nitanya Niatana Ubakolo Loka
တကယ်လောကသည်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဆိုလိုတဲ့လောကဆိုတာသည်ခန္ဓာ၅ပါးလောကသည်ဘာလို့ခန္ဓာ၅ပါးဖြစ်တတ်ပြတ်တတ်တဲ့သဘောသည်လောကလောကမှာဘာသဘောတရားများရှိသလဲလို့ပြန်ကြည့်လောကဖြစ်လာတယ်ပြတ်သွားတယ်ဘုန်းကြီးတို့ရဲ့ခန္ဓာ၅ပါးကလည်းပဲဘယ်ခန္ဓာမျိုးမဆိုဖြစ်လာပြီးတဲ့နောက်မှာဘာဖြစ်သွားတော့ပြတ်သွားတယ်အပြင်ပလောကသည်လည်းပဲဖြစ်တာနဲ့ပြတ်တာပဲရှိသလိုဒီခန္ဓာ၅ပါးသည်လည်းဘာနဲ့ဘာပဲရှိဖြစ်တာနဲ့ပြတ်တာပဲရှိတယ်ဒီတော့ဖြစ်တာနဲ့ပြတ်တာကိုမမြင်နိုင်အောင်ဘယ်သူကဖုံးတာဝိဇ္ဇာဖုံးတာလေရှုတော့ရှုနေတဲ့ယုံနာတရားတွေရှုမှတ်နေပေပဲလို့ဖြစ်တာလည်းမမြင်ဘူးပြတ်တာလည်းမမြင်သေးဘူးဆိုလို့ရှိရင်ဘယ်သူဖုံးနေလို့ဝိဇ္ဇာဖုံးနေလို့ပဲဒီရလာတဲ့ဒီယုံနာခန္ဓာကြီးမှာဘိဒုက္ခကြောက်เสียကောင်းတဲ့ဆင်းရဲဘာတွေရှိလို့ဇာတိဇရာမရဏခန္ဓာမှာကြောက်เสียကောင်းဆုံးဘေးရန်သည်အိုခြင်းနာခြင်းသိခြင်းပဲအိုနာသိလောက်ဆင်းရဲတဲ့ဒုက္ခဆိုတာဒီလောကမှာရှိကိုမရှိကျန်တဲ့ဆင်းရဲတွေဒီအခိုက်အတန့်တခဏပဲနော်ကိုကြည့်အိုရတယ်ဆိုတဲ့ဒုက္ခမွေးလာပြီးတဲ့အချိန်ဇာတိကနေပြီးတော့မသိမချင်းမှဘုန်းကြီးတို့တောက်လျှောက်ကိုခံနေရတာသည်စရာဒုက္ခနာတာရှိနော်ဇာတိကလည်းတစ်ချက်တည်းပဲမိဝမ်းကောင်း9လ10လကိန်းအောင်ရတယ်ဆိုတာဒီတစ်နှစ်တောင်မပြည့်ပါဘူးမိဝမ်းနဲ့နေရတာလုံးသုံးနေရမှာဘယ်နှလ10လပဲတစ်နှစ်တောင်မပြည့်မသိမချင်းခံနေရတဲ့ဒုက္ခသည်အိုခြင်းဒုက္ခဘာဒုက္ခမခံရဘူးလားကဲအသက်ရှိလေးလေးဘာဖြစ်လေဒုက္ခများလေလေပဲကဲတတိရှိပြီးတော့90 100 110 120နေရဘာတွေများနေတာဒုက္ခတွေများနေတာအခုဘာဝရီယတိကြီးရဲ့တပြည့်တွေသည်ယတိကြီးသင်ကြားထားပြီးလို့ဇံပင်ញင်သမာဘတ်တွေရအောင်အထုတ်နိုင်နေဇံရပုဂ္ဂိုလ်တွေဒါပေမဲ့လို့သူတို့ဒီခန္ဓာရဲ့သဘောကိုလည်းမမြင်ဘူးဖြစ်ချင်းပြက်ချင်းသဘောတွေလည်းမမြင်ဘူးဒီလောက်ကျင့်နေတာဒီလောက်အထုတ်နေတာဇံပင်ញင်သမာဘတ်တွေရနေတာတော့မှလောကကိုမသိမြင်နိုင်တဲ့အတွက်ကြောင့်မလို့ဘုရားရှင်နဲ့ကြုံတဲ့အချိန်ခါမှာမေးမယ်တကယ်သိတဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့အခါမှာမေးမယ်ပေါ့မြတ်စွာဘုရားလည်းအာမခံပြီးသားသင်တို့တန်တရားရှိတာတွေမေးစိတ်ထဲမရှင်းတာတွေမေးသိကျင်တာတွေအလုံးမေးနိုင်တယ်တိတိကျကျသေးသေးချာချာငါဘုရားမြတ်စွာဖြေကြားပေးမယ်လို့အာမခံပြီးသားကဲအဲ့တော့ယုံကြည်စိတ်ချစွာနဲ့အစိတာကမေးလိုက်တဲ့မေခွန်း၄ခုတခုစီကိုမြတ်စွာဘုရားဖြေကြားပေးလိုက်တော့ဒီမေခွန်းတွေကိုဖြေကြားပြီးတဲ့အချိန်ခါနာကြားပြီးတဲ့အချိန်ခါမှာအစိတသည်ဘာဖြစ်သွားသလဲနောက်ဆုံးမှာယန္တာဖြစ်တယ်ကြံသေးတယ်သူမေခွန်းနဲ့ကမဆုံးသေးဘူးမြတ်စွာဘုရားအစေတန်ဆာရှိသောအာယုံအလုံးတို့၌တဏှာရည်ရင်သည်စီးဆင်းနေပါသည်မြတ်စွာဘုရားဒုတနာရည်ရင်တို့ကိုမြည်သည့်တရားသည်တားဆီးနိုင်ပါသလဲမြည်သည့်တရားသည်ပိတ်ဆို့နိုင်ပါသလဲမြတ်စွာဘုရားကတဏှာရည်အရင်သည်အစင်းအတန်ဆရှိသောအာယုန်တွေမှာစီးဆင်းနေတယ်မြင်တဲ့နေရာကြားတဲ့နေရာနမ်းရှုတဲ့နေရာစားတောက်တဲ့နေရာထိတွေ့တဲ့နေရာကြံစီတဲ့နေရာနေရာတိုင်းမှာတဲ့တဏှာရည်ရင်သည်စီးဆင်းနေပါတယ်မြတ်စွာဘုရားတဏှာရည်ရင်မစီးနေဘူးလားကဲရက်ကိုမရက်ဘူးနော်မျက်စိဖွင့်လိုက်လို့ရှိရင်မျက်စိကနေတဏှာရည်ရင်စီးသွားတယ်မြင်ရတာတွေ့ရတာနှစ်သက်စရာလေးတွေလိုချင်တယ်ပေါ့နားနေအတန်နေကြားလိုက်တဲ့အချိန်ခါမှာကြားတဲ့အတန်လေးတွေကိုတက်မဲ့မောတယ်
ကြားတာလေးကိုနှစ်သက်သဘောကျလိုချင်တယ်ဘာရင်စီးတာကဲအာယုံ6ပါးရှိသမျှဒီအာယုံတွေနောက်ကိုကောက်ကောက်ပါအောင်လိုက်နေတဲ့သူသည်တဏှာရင်ကြောမှာမျောနေတဲ့သူမမျောဘူးလားကဲတဏှာရင်ကြောမှာမျောနေကြတယ်ခုတရားလာကျင့်တယ်ဆိုတာဘုန်းကြီးတို့တဏှာရင်ကနေပြီးတော့နောက်ကမ်းပေါ်ကိုတက်ဖို့ကုန်းပေါ်ကိုတက်ဖို့ပါကြိုးစားနေကြတာပဲရှိသေးတယ်တက်နိုင်ပြီလားကြိုးစားတော့ရှိသေးတယ်မမျောသွားအောင်လို့ကမ်းပေါ်တက်နိုင်အောင်လို့ကူးခတ်ပြီးတော့ကြိုးစားနေတော့ရှိသေးအခုအစည်းတကလည်းပဲဒီသဘောတရားကိုသိတော့မြတ်စွာဘုရားအာယုံမျိုးစုံတို့၌တဏှာရင်သည်စီးဆင်းနေပါသည်မြတ်စွာဘုရားဒီတဏှာရင်တို့ကိုဘေတရားသည်တားဆီးနိုင်ပါသလဲဘေတရားသည်ပိတ်ဆို့နိုင်ပါသလဲမြတ်စွာဘုရားကဲစီးဆင်းနေတဲ့တဏှာရည်စည်းကြောင်းကြီးရပ်တန့်သွားအောင်ဘာကတားဆီးနိုင်သလဲပိတ်ဆို့နိုင်သလဲကဲပိတ်ဖို့ဆို့ဖို့တားဖို့စီးဖို့မလိုဘူးလားတဏှာရင်ကြောမျောတဲ့နောက်ကိုလိုက်နေမယ်ဆိုလို့ရှိရင်ချမ်းသာရမှာလားဆင်းရဲရမှာတဏှာသမုဒယသည်ဘာဖြစ်ကြောင်းဆင်းရဲဖြစ်ကြောင်းဒုက္ခဖြစ်ကြောင်းဒီရည်စည်းကြောင်းထဲမှာမျောနေသမျှဘာတွေပဲကြုံနေရမှာလဲဒုက္ခတွေပဲကြုံနေရမှာဆိုတော့ဘာနဲ့တားရပါမလဲမြတ်စွာဘုရားဆိုတော့အစိတာတဲ့တဏှာရင်တို့ကိုတတိသည်တားဆီးနိုင်ပါれပညာသည်ပိတ်ဆို့နိုင်ပါれကတဏှာရင်ကိုတားဆီးနိုင်တာပါတယ်လေတတိပိတ်ဆို့နိုင်တာသည်ပညာနော်တတိကမပိတ်နိုင်သေးဘူးတတိကမလုပ်နိုင်တော့တားယုံနေတားနိုင်လေလုံးဝရည်ရင်ကြီးပြတ်တတ်သွားအောင်ပိတ်ဆို့လိုက်တာကဘာတော့ပညာကဲဒီတော့ယောဂီပုဂ္ဂိုလ်တွေမှာဘာနဲ့ဘာလို့မလို့တတိနဲ့ပညာမလို့ဘူးလားခုတဏှာရင်နေစီးနေတာပဲမျက်လုံးပေါက်ကနေစီးဆင်းတယ်နားကနေစီးဆင်းတယ်နှာခေါင်းကစီးဆင်းတယ်ရှားကိုယ်စိတ်ကနေပြီးတော့စီးဆင်းနေတယ်တသွင်းသွင်းနဲ့အစမပြတ်စီးဆင်းနေတဲ့တဏှာရည်စည်းကြောင်းကိုတားဆီးပိတ်ဆို့နိုင်တာသည်ဘာနဲ့ပါလဲတတိနဲ့ပညာပါအစိတတဲ့တတိကတားဆီးနိုင်ပါတယ်ပညာကပိတ်ဆို့နိုင်ပါတယ်တတိရှိတဲ့ပုဂ္ဂိုလ်တွေတတိလေးတစ်ချက်ဖြစ်လိုက်တာနဲ့ဩဒါကမသိတော့ပါလားတတိလေးနဲ့ဘုန်းကြီးတို့ရုပ်လို့ရှုလိုက်တဲ့တတိလေးနဲ့နာလို့ရှုလိုက်တယ်ဆိုလို့ရှိရင်ခေါနာကတဏှာရင်ဆက်စည်းလို့ရသေးလားနော်အရှင်ရော့သွားတယ်တတိကအရှင်ရော့အောင်လုပ်ပေးတယ်ဒါပေမဲ့လုံးလုံးကြီးမရပ်သွားသေးဘူးလုံးလုံးကိုရပ်တန့်သွားအောင်လုပ်နိုင်တာကဘာတော့ပညာတနည်းပြောမယ်ဆိုလို့ရှိရင်ကိလေသာရေရင်ကိုတားဆီးနိုင်တာသည်တတိကိလေသာတွေကိုပိတ်ဆို့နိုင်တာသည်ပညာကဲနှမျိုးလိုလာမယ်ပေါ့ဘာနဲ့ပါလဲတတိနဲ့ပညာတရားလုံးအထုတ်တဲ့ချိန်ခါမှာမရှိမဖြစ်လို့နေတာတတိနဲ့ပညာပဲဒီတတိနဲ့ပညာဖြစ်အောင်ဘာလို့ရတော့ဘုန်းကြီးတို့ယုံနာဓမ္မတွေကိုတတိထားနေတာသည်တတိပဲကိုယ်နဲ့စိတ်ကိုစောင့်ကြည့်ပြီးတော့ကိုယ်မှာပေါ်သမျှယုတ်တရားမှန်သိအောင်စိတ်မှာဖြစ်သမျှနံတရားမှန်သိအောင်တတိထားတာသည်တားဆီးတာပဲတတိထားလိုက်လို့အရှိန်လျော့သွားတဲ့အချိန်ခါမှာလုံးဝဆက်မစည်းနိုင်အောင်လို့ပိတ်လိုက်ဆိုးလိုက်တာကပညာဒါယုတ်တဏ္ဏလို့သိလိုက်တာနဲ့တပြိုင်နက်အဲ့ဒီအခိုက်အတန့်အဲ့ဒီအချိန်မှာတဏှာရည်ရင်စီးလို့ရသေးလားကဲကိလေသာတွေဝင်လို့ရသေးလားသိကောင်းတဲ့မိခွန်းနေတော့ကဲတို့မေးသွားတဲ့မိခွန်းနေပါရယနာဆိုတဲ့အတိုင်းပဲနိဗ္ဗာန်ရောက်ကြောင်းအစစ်အမှန်တကယ်လိုအပ်ချက် point လေးတွေပဲတို့မေးသွားတယ်မရှင်းမလင်းတာစိတ်ထဲမှာမသိတာနားမလေတာမြတ်စွာဘုရားတဏှာရည်ရင်ကိုတားဆီးနိုင်တာကဘာပါလဲပိတ်ဆို့နိုင်တာကဘာပါလဲအစည်းတာတဲ့တဏှာရည်ရင်ကိုတားဆီးနိုင်တာသည်တတိပါပ
ပိတ်ဆို့နိုင်တာကပညာပါဘာနဲ့ဘာလို့မဲကဲတတိပညာရှိရင်ကိလေသာတွေဘာဖြစ်သွားမလို့ရှက်တတ်သွားမယ်ချုပ်သွားမယ်ပေါ့တဏှာရင်ဆိုတာဒီကိလေသာကိုခေါင်းတည်ပြီးတော့ပြောလိုက်တာပဲကိလေသာတွေကုန်သွားလိမ့်မယ်တတိပညာရှိတဲ့သူသည်သောတာပန်လည်းဖြစ်နိုင်တယ်တက္ကတကံလည်းဖြစ်နိုင်တယ်အနာဂံလည်းဖြစ်နိုင်တယ်ယဟန္တာလည်းဖြစ်နိုင်တယ်ပေါ့သောတာပန်မှာလည်းပဲဘာလို့တော့တတိပညာမလိုဘူးလားပုထုဇဉ်မှာလည်းပဲဘာလို့တော့တတိပညာပုထုဇဉ်ကနေပြီးတော့သောတာပန်ဆင့်တက်ဖို့တတိပညာလိုတယ်သောတာပန်ကနေတက္ကတကံဖြစ်ဖို့တတိပညာလိုတယ်နာဂံယန္တာဖြစ်ဖို့လည်းပဲဘာလို့လဲတတိနဲ့ပညာနဲ့လိုအပ်နေအဲ့တော့တတိပညာရှိရင်ဒီကိလေသာတွေချုပ်သွားပြီပေါ့ဒါမှမဟုတ်သူသိကျင်သေးတယ်အဲ့ဒီတတိနဲ့ပညာကောဘယ်ချိန်ကြရင်ချုပ်တယ်လေကဲနာယုတ်ကိုရှုနေတဲ့ပုဂ္ဂိုလ်တွေရုပ်လို့ရှုလိုက်နာလို့ရှုလိုက်တဲ့အခါကျတော့ဘာချုပ်သွားတော့ကိလေသာချုပ်သွားရသွားတယ်အဲ့ဒီနာယုတ်တရားတွေကြတော့ဘယ်ချိန်မှာချုပ်တယ်လေပေါ့ဟုတ်ပြီလားတတိပညာနဲ့ရှုမှတ်နေတဲ့ပုဂ္ဂိုလ်မှာကိလေသာချုပ်သွားပြီထားလိုက်ဘာကြံနေမလို့တတိကြံနေတယ်ပညာကြံနေတယ်နာယုတ်တရားတွေရှုမှတ်နေတဲ့အတွက်ကြောင့်မို့လို့နာငါလည်းပဲရှိနေတယ်ယုတ်ကလည်းပဲရှိနေတာပဲမရှိဘူးလားနာလို့ယုတ်လို့ရှုလိုက်တဲ့အချိန်ကမှကိလေသာချုပ်တော်လည်းပဲဘာကြံနေတော့ယုတ်တရားကြံနေတယ်နာတရားကြံနေဒီကြံရှိနေတဲ့တရားဓမ္မတွေဘယ်အချိန်မှချုပ်မလဲဆိုတာကိုသိကျင်လို့မြတ်စွာဘုရားတို့တတိပညာနဲ့တကွာနာယုတ်အလုံးဒီဘယ်မှာခြုံငိမ့်ပါသလဲမြတ်စွာဘုရားကဲဘလောက်ဉာဏ်ရှိသလဲသူသိတယ်ကြံနေမယ်ကိလေသာကိုပယ်လိုက်ပြီးမကောင်းတဲ့တဏှာရင်ကိုပိတ်ဆို့လိုက်ပြီးဒါမှမဟုတ်မြတ်စွာဘုရားတတိပညာနဲ့နာယုတ်တရားတွေသည်ဘယ်ချိန်မှခြုံငိမ့်ပါသလဲမြတ်စွာဘုရားပစိတာတဲ့နာနဲ့ယုတ်ကျွေးမဲ့ချုပ်ရာကိုသင်အားငါပြောကြပေအပ်ဝိညာဉ်ချုပ်သည်နှင့်တပြိုင်နက်ဝိညာဉ်ချုပ်ရာအရာ၌ပင်နာနဲ့ယုတ်သည်ခြုံငိမ့်ပါလေဝိညာဉ်ချုပ်ရင်နာယုတ်ချုပ်တယ်ဝိညာဉ်ချုပ်ပါချုပ်သွားကဲပရိစ္ဆေသမုပ္ပါလေးပြအာယုံပြုကြည့်လိုက်ဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယဝိညာဉ်ဖြစ်ရင်ဘာဖြစ်မယ်နာယုတ်ဖြစ်မယ်ဝိညာဉ်ချုပ်ရင်နာယုတ်ချုပ်မယ်ဘယ်ချိန်မှနာယုတ်ချုပ်တယ်လဲဝိညာဉ်ချုပ်ရင်နာယုတ်ချုပ်တာပဲဝိညာဏនិရောဓနာမရူပនិရောဓဝိညာဉ်ချုပ်ရင်ဘာချုပ်ကဲသူမေးတဲ့မေကွန်းအခက်ကြီးမဟုတ်ဘူးဘယ်ချိန်မှချုပ်တယ်လဲနာယုတ်တရားဝိညာဉ်ချုပ်သွားရင်တဲ့ချုပ်တဲ့နေရာမှာပဲဝိညာဉ်ချုပ်ရရနိုင်ပင်လင်းတဲ့နာနဲ့ယုတ်တရားချုပ်ငြိမ်းသွားတယ်ဘုန်းကြီးတို့ပရိသန္တိဝိညာဉ်ဆိုတာမရှိတော့ဘူးပယ်နိုင်ပြီဆိုတာနဲ့တပြိုင်နက်ပရိသန္တိဖြစ်ကြောင်းတရားတွေချုပ်ငြိမ်းသွားတာနဲ့တပြိုင်နက်နော်နောင်ပရိသန္တိနာယုတ်တရားတွေရစီရအကြောင်းရှိသေးလားမရှိတော့ဘူးနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့သူတွေဘုရားယန္တာပိစိကဗုဒ္ဓရှင်မြတ်တွေအဲ့ဒီမှာမရဏသုတိစိတ်ကြသွားပြီဆိုတဲ့အချိန်ခါနောက်တစ်ခါဇာတိဆိုတာလာသေးလားကဲဇာတိမလာလို့ရှိရင်ပဋိသန္ဓေဝိညာဉ်ဆိုတာမရှိလို့ရှိရင်နာယုတ်ဆိုတာကိုရှိသေးလားအဲ့ဒါကိုဖြေလိုက်တာပဲအစိတာတဲ့ဒီတတိနဲ့ပညာနာယုတ်တရားတွေကျွေးမဲ့ချုပ်ရဆိုတာကဝိညာဉ်ချုပ်တည်တဲ့ပြိုင်နဲ့ဝိညာဉ်ချုပ်ရနိုင်ပင်လေနတ်တရားနဲ့ယုတ်တရားတွေခြုံငိမ့်ပါလေမြတ်စွာဘုရားတပည့်တော်ထာမန်ပြီးတော့တိလိုပါသေးတယ်မြတ်စွာဘုရားမေးလိုပါသေးတယ်မြတ်စွာဘုရားတရားဓမ္မကိုသိပြီးတဲ့ပုဂ္ဂိုလ်နဲ့တရားဓမ္မကိုသိရန်ကျင့်ကြံနေသောပုဂ္ဂိုလ်တို့ရဲ့အကျင့်တရားကိုတပည့်တော်အားခေါ်ကြားပေးတော်မူပါမြတ်စွာဘုရားသိပြီးတဲ့ပုဂ္ဂိုလ်တွေသိအောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေဘာကျင့်ရမလဲဆိုတာကိုဟောကြားပေးပါဆိုတော့အစိတာတဲ့
ကာမဂုဏ်တို့၌တွေ့တာတတ်မဲ့ခြင်းစိတ်နောက်ကျခြင်းမရှိအောင်အာထုတ်ရ၏တရားအလုံးတို့၌ကျွမ်းကျင်လိမ္မာလျက်တတိရှိစွာနေထိုင်ရ၏မြတ်စွာဘုရားဖြေလိုက်တယ်နော်ကျင့်ရမယ်ကျင့်စဉ်တရားဓမ္မသိပြီးတဲ့ပုဂ္ဂိုလ်တွေကျင့်ရမှာလေဒါပဲကျင့်နေစေပုဂ္ဂိုလ်တွေကျင့်ရမှာလေပဲဘာလဲကာမဂုဏ်တို့၌တွေ့တာတက်မဲ့ခြင်းကင်းအောင်ကယောဂီပုဂ္ဂိုလ်တွေကျင့်နေတာဘာတွေကျင့်ရမှာလေလို့နားလည်လိုက်ပေါ့တို့ကျင့်နေတာဒီကာမဂုဏ်တွေမှာတွေ့တာတက်မဲ့မှုကင်းအောင်ကျင့်နေတယ်တရားအလုံးတို့၌လိမ္မာကျွမ်းကျင်လျက်တတိရှိစွာနေထိုင်ရ၏ဘလို့များကျင့်ရပါမလဲဆိုတော့တတိနဲ့နေလို့မြတ်စွာဘုရားပြောလိုက်တယ်နော်ကဲဒါကိုတစ်သက်လုံးဘလို့များကျင့်ကျင်လဲပေါ့ဘလို့များကျင့်ရမလဲပေါ့ရှင်မြတ်တပည့်တော်တို့ဒီရိတ်တာမှာကျင့်ပြီးတဲ့အခါအိမ်ပြန်ရောက်တဲ့အခါကျရင်လည်းပဲကျင့်ကျင်ပါသေးတယ်ဘလို့များကျင့်ရပါမလဲဆိုပြီးတော့တချို့ကလည်းမေးနောက်ကိုဇိတာမေးသလိုပဲပေါ့ကျင့်ပြီးတဲ့ပုဂ္ဂိုလ်တွေနဲ့ကျင့်စေပုဂ္ဂိုလ်တွေကျင့်ရမယ်ကျင့်အလုံးခြုံပြီးတော့မေးလိုက်တာပဲကျင့်ပြီးတဲ့ပုဂ္ဂိုလ်တွေလည်းပဲဒါပဲကျင့်ရတာပဲကျင့်စေပုဂ္ဂိုလ်တွေလည်းဒါပဲကျင့်ရတာပဲတစ်ကဘာတော့တစ်ချက်ကကာမဂုဏ်တို့မှာတွေ့တာတက်မဲ့မှုကင်းအောင်ကျင့်ရမယ်ကာမဂုဏ်တွေမတွေ့တာနဲ့တဲ့နောက်တစ်ချက်ကဘာတော့တတိတရားရှိအောင်နေရမယ်ဘာရှိအောင်နေရမှာတရားအလုံး၌လိမ္မာကျွမ်းကျင်လျက်ဆိုတာကရှုအမှန်အမဲ့တရားနိလန်းတွေကိုသိပြီးတော့တတိတရားနဲ့ကျင့်ကြံပြီးတော့နေရမယ်ပေါ့အဇိတတိတိုင်းသာကျင့်ကြံပွားများအားထုတ်မယ်ဆိုရင်မသိသေးတဲ့တရားတွေကိုလည်းသိလာပါလိမ့်မယ်မသိသေးတဲ့တရားတွေကိုသိဖို့လည်းတတိရှိရမယ်သိပြီးတဲ့တရားဓမ္မတွေမပြောက်ပြက်သွားအောင်လည်းပဲဗာရှိရမယ်တတိရှိရကတိတော့ဘုန်းကြီးတို့မှာအမြဲတမ်းတစ်သက်လုံးလှုပ်သွားမယ်လှုပ်တရားမရမချင်းလုံးဝမှာလေကာမဂုဏ်တွေကိုပယ်စွန့်အောင်ပယ်စွန့်နိုင်အောင်ကြိုးစားဖို့နဲ့အမြဲတမ်းတတိတရားရှိဖို့တရားရသွားပြီးတဲ့နောက်ပိုင်းတည်သွားပြီးတဲ့နောက်ပိုင်းမှာလည်းပဲဘာလို့ရမှာလဲကာမဂုဏ်တွေပယ်စွန့်နိုင်အောင်ကြိုးစားဖို့နဲ့တတိတရားရှိဖို့ကဲတပိုင်းတစ်စနည်းနည်းလေးပဲသိသေးတယ်သိဖို့တွေကြံသေးတယ်ဆိုတဲ့ပုံကိုယ်တွေကျင့်ရမှာလည်းပဲဘာလို့ကာမဂုဏ်တွေကိုပယ်စွန့်နိုင်အောင်ကြိုးစားဖို့နဲ့မရှိဖို့ကဲဒီမိကုန်းနေဖြေချလိုက်တဲ့အဆုံးမှာအစိတသည်ရဟန္တာဖြစ်သွားတယ်စိတာဘာဖြစ်သွားကဲသူနဲ့သူတပည့်တစ်ထောင်ရဟန္တာဖြစ်သွားပြီပါဠိနသုတ်တံမှာမြတ်စွာဘုရားရှင်ကိုမိဂုဏ်ဤလာမေးကြတာသည်ဘာဝရီပုံနာကြီးရဲ့တပြည့်ဘယ်နှယောက်ကဲဒီနေ့ဇိတတယောက်ပဲပြီးသေးတယ်ဆိုတော့နောက်15ရက်လောက်ဟောအောင်မယ်ထင်တယ်နော်ကဲဒီတော့တည်ပြီးဇိတနိဗ္ဗာန်ကံတစ်ဘက်ကိုတက်လန်းသွားတာသည်ဘယ်လိုတက်သွားလဲဆိုတာကိုဘုန်းကြီးတို့ပြိဿတလားဆိုရင်တော်တော်ပြည့်ပြည့်စုံစုံသိပြီးဒီတိုင်းကြင်ကြံပွားများအားထုတ်မယ်ဆိုရင်တဲ့ကိုလည်းပဲသိဉာဏ်နဲ့ပြည့်စုံလာတဲ့အချိန်ခါရှိတဲ့ရှိလိုက်တဲ့တရားဓမ္မတွေရရှိလာတဲ့အချိန်ခါမှာမဲ့ဉာဏ်ဘုံဉာဏ်နိဗ္ဗာန်ကိုကျင့်သိဧကံရမှာပဲလို့နားလည်သဘောပေါက်ပြီးတော့ကြင်ကြံပွားများအားထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရအမှန်မြတ်နိဗ္ဗာန်ကိုလင်းမြန်လွယ်ကူစွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့ပဲတရားနိဂုံးချုပ်ကြစို့ဘောဓိယပစ္စယဟောတုဣတံသောပုံညမင်္ဂလံပုံညဘာကံသူလည်းဗန္တုပမောတံတုသတေဝကာတော်မြတ်သာကြီးပါရမီရင်ကျူးဇာနိတုသူတော်စင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံဘာမှန်ကျုပ်ကုန်အထွေအသည့်ကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးခန္ဓာစဉ်ကိုပြန်ရှင်းဆိုကုတ္တပုယင်တံဘောရိညာဤ
ပိစယောဥပနိတယမိယတဖြင့်မောချရာကြောင်းကောင်းမြတ်တဲ့တောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံဘုံညဘာကိစ္စဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံဘာမန်ကျုပ်ကုန်အထောရသည်ကုသိုလ်ဘုံညမင်္ဂလာဤဖို့ဘာကကိုလည်းသာတေဝကကဘာမနေသမျှဝိနည်းများစွာတတဝါနန္ဒမန္တမြတို့သည်သူလည်းဗန်တူရှင်လန်းကြည်မြေဝါကွမ်းပုံစီတွေတကဲ့သို့ဘီဒီငွေစိတ်မှထုံးလျက်အိုက်တာယုံတွေ့တုလုံးမကြည်နုကိုယ်ပိုင်ရယူနိုင်ကြပါစေကုန်သတည်းသူလည်းသာကိုစီလုံးညီ၍ကြည်သာရွှင်ပြုံးအလုံးများတူရယူကြကုန်ကြည်၍ပမောဒံတုကိုစိတ်နှပြလို့စားပြီးပြေကကျွဲမှဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောဒံတုလူပြည်ရမကနပြည်မှဆက်သွယ်လျက်ထဲနေမြမချင်းလုံးမို့ပြတရင်ကဘာတုံအောင်သတ္တံဟုံလျံလျံမောက်ပြီးလျင်ဝမ်းမြောက်ဝမ်းသာပတ္ထနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြစ်အောင်ဘိသိက်သွန်လောင်းနိုင်ကြပါစေကုန်သတည်း